อืมဟုတ်ပြီအဲ့တော့ဗာလဲအထီး article တွေရဲ့ဗာလဲဒီ masculine ရဲ့ nitrile ရဲ့ဆိုကျွန်တော်တို့ရမိုင်မဲ့ထည့်ပေးမယ်ဟုတ်ပြီနော်မှတ်ထားမယ်ဟုတ်ပြီနောက်တစ်ခုကကြတော့ဒီอืဘာဖြစ်မလို့ဒီ kartoffel ဟုတ်ပြီဒီ kartoffel ကိုငါရဲ့ဒါခရီး kartoffel ဆိုတာအာလူဒီ potato ရမယ်နော်ငါရဲ့အာလူဒီကိုဟိုကပြောမယ်အေမီပြောမယ်အဲ့ဒါဘာငါရဲ့ article ဆိုငါ Mine ne? အိုင်နဲဖြစ်သွားမယ်ဟုတ်ပြီ Eine Kartoffel. အိုင်နဲ kartoffel ဟုတ်ပြီအများကိန်းလာတော့မယ်ဒီအောက်ထိုးရမယ်နော်အဲ့ဒါကြရင်ဟိုကပြန်မဝင်ခဲ့သေးဘူးဗာလဲ iris ဒီအောက်ထိုးဟုတ်ပြီနော်ခုနက dash အောက်ထိုးနော်ဒီမှာဒီအောက်ထိုးကကြဒီအောက်ထိုးဆိုရင်မှအများကိန်းဆိုတော့ s ပေါင်းလိုက်တယ်အကုန်လုံးတော့ s မပေါင်းဘူးနော်အဲ့ဒါကြီးအလွတ်ကျရမှာနောက်ပိုင်းကျရင်လာလိမ့်မယ်ဒီခွားကြီးဒီစာအုပ်မသွားသေးလို့စာအုပ်သွားလို့ရှိရင်အဲ့ဒါကြီးအလွတ်ကျရမှာဟာကြီးရှိရနော်ဒီအောက်ထိုးဟုတ်ပြီဒီအောက်ထိုးကြရင်ခိုးဘယ်လိုပြောမလဲငါရဲ့ကားတွေလို့ဘယ်လိုပြောမလဲဟယ်လိုခိုး Meine Auto. ရ မိုင်းနဲ့အောက်ထိုးစတဲ့တော့မိုင်းနဲ့အောက်ထိုး Autos. ရမယ်နော်မိုင်းနဲ့အောက်ထိုးရမယ်နော်အဲ့တော့အမဂိမ်းနေနဲ့အများဂိမ်းနေဆိုကျွန်တော်တို့ဘာလုပ်ရမှာလဲ possessive article တွေမှာဘာထည့်မလဲဘာပေါင်းမလဲ Eber. A ပေါင်းမယ်ဟုတ်တယ် A ပေါင်းမယ်အထီးကိန်းနဲ့ nitro ဆို A ပေါင်းစရာမလိုဘူးเนาะဟုတ်ပြီเนาะဒါသိရမှာเนาะဒါပြန်နှွေးပေးနေတာဒါဇရာတွေကိုအရှိအနောက်ကဟာတွေပြန်နှွေးနေတာเนาะအဇရာတွေကပြန်ကြက်မယ်ဒီနေ့ထိတင်ထားတဲ့ဟာတွေကိုအကုန်လုံးတစ်ခုမကြံအကုန်လုံးပြန်ကြက်မယ်ဒီကျွန်တော်တို့ဗာလေးရက်ပိတ်တဲ့အတွင်းမှာတနေ့လာနေကြရင်တကယ်လို့ဟိုဟာလုပ်လို့ရှိရင်ဗာလဲအဲ့ဒါတွေကိုမေးလို့အခြေအနေကောင်းလို့ရှိရင်တော့စာအုပ်သွားမယ်အခြေအနေမကောင်းရင်မကောင်းမချင်းအဲ့ဒါကိုပဲအစ်စ်မတက်ရဘူးပေါ့เนาะညာအဲ့လိုသွားကြမယ်ညာအဲ့တော့ကိုကအာနာတော့အဖြစ်အကုန်လုံးကြည့်ခဲ့ပါသူများတွေကိုအာနာတော့အဖြစ်အကုန်ကြည့်ခဲ့ပါโอเคအဲ့တော့နောက်တစ်ခုသွားမယ်နောက်တစ်ခုကနောက် slide တစ်ခုပေါ့နော်ကျွန်တော်ဒါပြီးရင်တော့ပြီးပြီလို့အောက်မှတ်တာပဲညာသူကလည်းချွင်းချက်တွေအများများတယ်ဟော Tomara bevende.ပြောပြီမပြောရသေးဘူးအဲ့ဒါကြောင့်မလို့ဟွန်းဒီမှာဟိုဟာကိုမပြီးသေးရနောက်တစ်ခုကြံသေးတယ်ဒီမှာလေဇေယျတစ်ခုကြံသေးတယ်ညာဒါလည်းကြည့်ရမယ့်ဟာတွေပဲတအားကြီးတော့မများပါဘူးသူရဲ့ technique လေးတင်အဲဟိုဟာပြောလို့လွယ်ပါတယ်ညာတစ်လုံးလုံးတော့ကြက်လိုက်ပေါ့နော်တခါတည်းနဲ့တော့မရနိုင်ဘူးဒါပေမဲ့လည်းကြက်ရမယ်ပေါ့နော်ညာလာပြီဒါဘာကနေဘာဖြစ်သွားလဲဆိုရင်အာအူကနေအဲအူဖြစ်သွားတဲ့ဟာညာနော်အာအူကနေဘာဖြစ်သွားလဲအဲအူမှာဟိုဟာလေးပဲပါတာဗါလဲဥမလောက်လေးပါသွားပါနော်အာအူကဘာအာအူကိုဘယ်လိုထွက်မလဲ အောင်တယ်အောင်းတန်ထွက်မယ်ဟုတ်ပြီအဲအူကအဲဦးအဲ Why? အောင်းတန်ထွက်မယ်နော်ရအဲ့ဒါကြီးလည်းသိရမယ်နော် E A R E A U A R U A U အဲအူ E A ဟုတ်ပြီအဲ့ဒါကိုအမီအတန်ဖတ်မယ်ဘယ်လိုဖတ်မလဲ E A ကို Ja, jeder mit Theo. အော်ကျွန်တော်ရေးရမထင်ဘူးလား Okay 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 E sorry E ကတော့ E ရေးရမထင်ဘူးကျွန်တော်ပြန် share ပေးမယ်နော် Okay ရပြီဟုတ်မယ် 8E AE ကိုဘယ်လိုထွက်မလဲ E ကတော့ I AEI RE I E I I AU E U Y အဲအူ
A U Y ဟုတ်ပြီအာဥ အောင် E A E A E E ဟုတ်ပြီနော်ဒါတွေသိရမယ်နော်ဒါတွေသိမှကျွန်တော်တို့ရှေ့ဆက်လို့ရမှာဒါတွေမသိရင်ရှေ့ဆက်သွားလို့အဆင်မပြေဘူးနော်ဒါတွေသိရမယ်ဗာလဲဒုတ်ပဲပုခါလဲတွေနော်တပည့်တရတွေထွက်တဲ့ဟာတွေရမယ်နော်โอเคဒီမှာဒါဆိုရင်ဒါကိုဟိုဟာဖတ်ကြည့်မယ်ဗာလဲခဲဘင်းဒါကိုဘယ်နှတန်ထွက်မလဲ နှစ်တန်ဆရာ နှစ်တန်ဟုတ်ပြီအာဥကတစ်တန် A ကတစ်တန် ဦးရဲ့ A ရတတန် အဲ့တော့အဲ L R U ဆိုဘာဖြစ်သွားမလဲ လောင်း လောင်း FAN လို့ဆိုတော့ fan fan အဲ့တော့ဒါကိုပေါင်းဆိုတာ လောင်း fan လောင်း fan ဟုတ်ပြီနော်လောင်း fan ဆိုတာ run ပြေးသည်ဆိုတဲ့အဓိပ္ပာယ်ပြေးသည်နောက်ပြီးရင်လမ်းလျှောက်သည် walk အဲ့လိုပုံစံလေးရရနော်အဲ့လိုလည်းသုံးလို့ရတယ် laufen gehen နောက်ပါလဲ rennen spazieren gehen အဲ့လိုပုံစံတွေအဲ့ဒါတွေကလာလိမ့်မယ်နောက်ပိုင်းကျရင်အဲ့လိုတွေနော်တန်းကြည့်လိုက်ရင်သိလာလိမ့်မယ်ဒါပေမဲ့ run ပြေးသည်လည်းရတယ်လမ်းလျှောက်သည်လည်းရတယ်ဟုတ်ပြီနော်သူကနှမျိုးလုံးရတယ်အဲ့လိုပုံစံမျိုးlaufen ဟုတ်ပြီ laufen ဆိုတော့သူက each နဲ့ conjugate တဲ့ each နဲ့ဆိုတော့အများနဲ့ပါလဲကျွန်တော်တို့တွေက A ပဲ A ပဲ A ပေါင်းမယ် ပေါင်းမယ်ဟုတ်ပြီ do ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုတော့အမ A လေးပေါင်းလိုက်တယ်ဒီမှာလေဒီ R U နဲ့မှာ A U ဖြစ်သွားတယ် life ဆိုတဲ့အတန်ထွက်မယ် life L A U က life F S T နဲ့ပေါင်းရင်တော့ lifest lifest S T တန်ထွက် do ဆိုတော့ S T ထက်တယ် A ဆိုတော့ T ပေါင်းတယ်ဒီမှာ AS က T လိုက်ပေါင်းတယ်ဒါပေမဲ့ဘာတော့ဘာဖြစ်သွားမလဲဥမလောက်လေးလိုက်ထည့်တယ်ဒီမှာကြည့်လိုက်ရမယ်နော်အဲ့တော့ lifest lifed မတူးနော် S T တန်ထွက်ရတယ်နော်ဒါ T တန်ထွက်ရတယ်ဒါဘယ်လိုထွက်မလဲ lives ဟုတ်တယ် lives lived ဟုတ်ပြီနော်ဒါဆို lived lived okay ဒါဆို VR ဆိုရင်အများနဲ့အတူတူပဲအများကြီးဖြစ်တဲ့အတွက် A အောင်ဖြုတ်ပြီး AN ပြန်ပေါင်းတော့ laufen long fan အဲ့တော့ ER ဆိုလို့ရှိရင်ဘာဖြစ်သွားမလဲ A အောင်ဖြုတ်ပြီးတော့ T ပဲပြန်ပေါင်းမူလ ပေါင်းတယ် အဲ့တော့ loved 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 အဲ့တော့ Z laufen Z laufen ဒါပဲရအောင်နော် okay okay ဒါရအလွတ်ကြရမှာဟာတွေပေါ့နော်မကောင်မလေးကပြန်ဝင်မလာတော့ဘူး line မကောင်းလို့လာတော့မသိဘူးသူကလည်းနေမကောင်းတဲ့ကြားတွေကအတန်တော့ရအောင်ထွက်ပေးရှာတယ်ဟုတ်လားအာတန်တွေထွက်ပေးရှာတယ် okay sehr gut အဲ့တော့နောက်တစ်ဆက်သွားမယ်နော်ဒါတွေအလွတ်ကြရမှာကျွန်တော်ဒီဟာကိုလည်းဟိုဟာထဲမှာပို့ထားရနော် file နေလေမြင်ကြလားအကုန်လုံးအေမီရော file မြင်လားဒီ file လေးကျွန်တော်ပို့ထားရလေအကုန်လုံးစုပေးထားတာ RI နဲ့ပတ်သက်တဲ့ဟာတွေမှန်သမျှ ဟုတ်ကဲ့ဆရာ မြင်တယ်နော် Kevin ရောမြင်တယ်မဟုတ်လား download ဆွဲထားပါဆိုမှကျွန်တော်ပြောလိုက်တည်ရလေဒီမှာအထက်မှာ ဟုတ်လောက်ထားတယ်ဆရာ ရခိုးတော့ငကိုတွေက तू ကအဲ့လိုမျိုးတင်နေကြဆို तू ရှိပါတယ် तू မှာ okay အဲ့တော့နောက်တစ်ခုကျွန်တော်နောက်တစ်ခုဆိုတာဒါပြီးပြီပေါ့နော်ဒါပြင် W frage တွေလာမယ်နောက်ပြင်ဘာရှိဦးမလဲနောက်ပြင် Trafalgar Buff တွေလာမယ်နောက်ပြင် Imperative လာမယ် Imperative လာမယ်ဟုတ်တယ်အဲ့တော့ဒီနေ့ကတော့အဲ့ဒါဒီနေ့ပေါ့နော်ဒီနေ့တော့မဟုတ်ဒီနေ့တော့ပြတ်သွားပါပေါ့နော်အဲ့ဒါအထီလေးပဲပါတယ်ကျန်တာတွေကဟို Kevin ကပြန်ကြည့်ထားလား No man တွေ pronomen တွေပြောင်းတာမနေဘူးငါလေပြန်ကြည့်လိုက်လားဟိုတနေ့ကပြောတယ် ဟုတ်ပြန်ရှင်းလိုက်တယ်ဆရာ Peter တို့ Delfata အထီးကိန်းတွေကိုကျွန်တော်တို့တွေကဗာလဲ pronomen လောက်တဲ့အခါမှာဗာသုံးပေးမလဲသူ့စား ဆိုတာ C အထီးကိန်းလေအထီးကိန်းမှာဆို ဒီကိန်းလားဆရာ Peter တဘောတည်း ထီးကိန်းอ่ะ Peter ဆိုလို့ရှိရင် ဟုတ် ယောက်ျားလေးကွာ Delfata ဆိုတော့သူ့ရဲ့အစားအဲ့တော့အဖေကနေဈေးသွားတယ်အဲဟုတ်တယ်အဲ့တော့မာဂီယာခိုးပြောမယ်မာဂီယာတို့ဒီမိုတာတို့ဒီတာရှာတို့ဆိုသူ့ရဲ့အစားဘာသုံးပါလဲ pronomen ဟယ်လိုခိုးက hello ဆရာ yeah အဲ့တော့မာဂီယာတို့ဒီမိုတာတို့ဒီတာရှာတို့ဆိုသူ့ရဲ့ pronomen ဘာသုံးမလဲ C Z သုံးမယ်နောက်ပြီး Duskin တို့ Dust Auto တို့ Dust Machen တို့ဆိုဘာသုံးမလဲ black
အေးရတော့မယ်ပြပြတဲ့ အေး an သုံးမယ် အေးရတော့ ဟုတ်ဘူးလေ ear မဟုတ်ဘူးလေ das king တို့ das auto တို့ das merchant တို့လေဘယ်လိုလုပ် ear သုံးမှာတော့ das နဲ့ nitro တွေကိုပြောနေတာလေအခုက အာ ရာ သူက pronomen ခုနကတော့ဟုတ်ပြီ Peter တို့မာဂီ Peter ဆိုယောက်ျားလေးနောက်ပြီး der article ရှိရ der father တို့ der de cafe တို့အဲ့ဒါတွေဆိုရင်သူရဲ့ pronomen သုံးတယ်ဟုတ်ပြီအထီးယောက်ျားလေးဆိုတာသူမာဂီယာဆိုတာမိန်းကလေးဒီမိုတာဆိုတာလည်း the article ရှိရအမကိန်းပေါ့နော် detasher အဲ့တော့သူ့အစားဘာသုံးပါလဲ z သုံးမယ်နောက်ပြီးရင် duskin တို့ dust auto တို့ dust mansion တို့ဒါ nitro တွေကျရင်ကျွန်တော်တို့ဘာနဲ့သုံးပါလဲ nói cho thì sẽ ở đâu mà sẽ Z မသုံးဘူး Z မသုံးဘူးဟိုကပြောမယ် Amy ပြောမယ် Amy S A S S ASS S သုံးမယ်နော်၎င်းဆိုတဲ့ဟာကိုသုံးမယ်နော်ရာအဲ့တော့ခိုးစာပြန်လုပ်ဖို့လိုနေပါပြီဒါစာပြန်လုပ်ရမယ်ဆိုတဲ့ sign ကိုပြနေတယ်ကိုကငါတို့ရတာပဲဆိုမှဒီတိုင်းနေလို့မရအောင်နော်ခိုးတောင်လက်စင်တကိုင်းရောက်နေဒါပေမဲ့ဒါတွေပြန်ကြည့်တဲ့အခါမှာလွဲနေတာရှိရနော်အဲ့တော့ဘယ်နှခါပဲပြန်တက်တက်ကိုကဒီဟာတွေကိုမတိလို့ရှိရင်လုံးဝလုပ်လို့မရအောင်နော်အဲ့တော့ပြန်ချက်ထားပါ no man နေအဲ့တော့ခေဗင်ကဟိုကပြောမယ်ဒီအများကိန်းနေဆိုရင်သူ့စားဘာသုံးပါလဲအများကိန်းနေဒီဟိုဟာတို့ဒီ outhouse တို့ဘာတို့ညာတို့အဲ့ဒါဆိုသူ့ရဲ့ pronomen ဘာသုံးပါတော့ xí z သုံးမယ်နောက်ပြီးရင်ဒီနှစ်ယောက်ရှိမယ်ဒါဆိုရင်ခိုးစီရယ်ခိုးစီရယ်နောက်ပြီးရင်အိမ်မီရယ်ဆိုသူတို့နှစ်ယောက်အစားဘာသုံးမလဲ xí z ပဲသုံးမယ်နော် okay z good ဟုတ်ပြီဒါ blue ဟာဟုတ်ပြီ blue ဟာပြောပြီးပြီဒါ far ကန်လည်းပြောခဲ့ပြီမနေ့ကဟာတွေ is SN လည်းပြောခဲ့ပြီเนาะ SN တို့ GN တို့ဟိုနေ့ကပြောတဲ့ဟာတွေအဲ့ဒါတွေအလွတ်ကြည့်ရမယ် okay ပြီးပါပြီအဲ့ဆိုပြီးပြီဟိုဟာပဲကြံတော့တယ်ဘာပါလိ Tramaga buff တွေကြံမယ်နောက်ပြီးရင်ဘာလဲ imperative อืมတ fragile နောက်မှသွားမယ်အဲ့ Tramaga buff ကိုအရင်သွားမယ် Tramaga buff okay ဒါကိုအရင်သွားမယ်ဟုတ်ပြီနော်ဒါကိုဘာလို့ဖတ်လဲဆိုရင်ထွန်းဘာဂဘေဘန်ထွန်းဘာဂဘေဘန်ထွန်းဘာဂဘေဘန်ဆိုတာကျွန်တော်တို့ကဘာကိုပြောချင်တာလဲခွဲလို့ရတဲ့ verb တွေကိုပြောတာဒီထွန်းဘာလာတာထွန်းဘာဆိုတာထွန်းနန်ဆိုတာ verb ကနေလာတာဒါရောမှတ်ထားလိုက်ပါထွန်းဘာဂဘေဘန်ဆိုတာခွဲလို့ရတဲ့ verb တွေဘလို့ခွဲကြမလဲပေါ့နော်ဂျာမန်မှာတော့အဲ့လိုရှိပါတယ်ဒါမှဒါဆိုလို့ရှိရင်ဒါဆို app ပါမယ် and auf aus ein mit her ပေါ့နော် for zu zurück sind ဒါအဲ့ဒါတွေကပါလေအော် sind မပါဘူး sind မ ein schuldig ကို sind မပါဘူးเนาะအဲ့ဒါတွေကလို့ဖြစ်ပြောတာအဲ့ဒါတွေက transbar တွေဖြစ်တယ်ခွဲလို့ရကြတယ်ပေါ့နော် up to and ဒါလေးကတော့အလွတ်ကြည့်ရမယ် up to and တို့ off တို့ out တို့ ein တို့ mid တို့ here တို့ for တို့ su တို့ suguk တို့အဲ့ဒါဆိုခွဲလို့ရတဲ့ဘတ်တွေဘယ်လိုဟာတွေလဲဆိုလို့ရှိရင်ဒီမှာဒါကိုမကြည့်နဲ့ဒါဆိုရင်ခေါင်းနေမူသွားလိမ့်မယ်ရပါနော်ဘယ်လိုဟာတွေလဲဒီမှာဒါလို့ဆိုရင် app မှာဘယ်လိုပြောမလဲ abfagen abfagen ဟုတ်ပြီ abfagen ဆိုမယ်နောက်ပြီးလို့ရှိရင် einkaufen နောက်ပြီးရင် mitnehmen mitnehmen နောက်ပြီးရင် vorkommen ဒီဘာလို့မတူပါလဲ vorkommen နောက်ပြီးရင် zuhören
suhugan နောက်ပြီးရင် aufmachen aufmachen okay ဟုတ်ပြီဒါတွေဆိုလို့ရှိရင်ဒီမှာဒီလိုသွားတယ် app ဆိုလို့ရှိရင်ဘာလဲဒီမှာ affagen ဒီထက်မှာ Trumberger buff ကဘာဖြစ်မလဲဘာကိုခွဲပေးရမလဲအိမ်မီပြောမယ် app app နဲ့ foreign app နဲ့ fagen နဲ့ရမယ်နော်ဒီမှာ तू ရေးပေးထားတယ်ဒီမှာဒါတွေအဲ့ဒါဆိုဒါကိုခွဲလို့ရမယ်ရမယ်နော်ဒါကိုခွဲလို့ရမယ်အဲ့တော့conjugate လုပ်မယ်ဆိုလို့ရှိရင်ဒီ app ဆိုတာဟာလေးကဘယ်ကိုရောက်သွားမှာလဲ sentence ရဲ့အဆုံးကိုရောက်သွားမယ်နောက်ဆုံးကိုရောက်သွားမယ်နော်နောက်ဆုံးရောက်သွားအဲ့တော့ so much speed ကျွန်တော်တို့ပြောမယ် so much speed ဆိုလို့ရှိရင်ငါကဒီနေရာဒီယက်ထားကပေါ့နော်ဒီနေရာကနေထွက်ခွာသွားပြီဆိုယက်ထားဆိုတာဗာလဲ there suk နောက်ပြန်ကြည့်ရမှာနော် der suk အဲ့တော့ der suk အဲ့တော့ fagen ဆိုတဲ့ verb ကိုဟိုမနေ့ကဗာလဲ app fagen ဆိုတော့ဒါကြီးကခွဲလို့ရနေတဲ့ verb ကြီးဖြစ်တယ်ဆိုတော့ဘာလို့လဲ app ကိုနောက်ဆုံးမှထားမယ်အဲ့တော့လောလောဆယ် fagen နဲ့ conjugate လုပ်မယ်အဲ့တော့ der suk ဆိုတော့ဗာလဲ noun တွေရဲ့ကျွန်တော်တို့ပြောရလေ noun တွေရဲ့နောက်မှာ conjugate လုပ်မယ်ဆိုရင်ဘာနဲ့တူရလဲသူကဘာနဲ့တူပဲလဲ conjugate လုပ်ပုံလုပ်နေရ noun တွေ ASC နဲ့အတူတူပဲဟုတ်တယ်နော် noun တွေရဲ့နောက်မှာများသောအားဖြင့်မဟုတ်ဘူး noun တွေရဲ့နောက်မှာဘာတွေလိုက်တာလဲ ASC နဲ့အတူတူပဲရမယ်နော် ASC နဲ့အတူတူ conjugate လုပ်တဲ့ဟာ ASC နဲ့အတူတူပဲအဲ့တော့fagen ဆိုတဲ့ verb ကဘာလဲကျွန်တော်တို့ဒီဘာလဲ irregular verb ဖြစ်တယ်အဲ့တော့ der suk နဲ့ fagen နဲ့ကို conjugate လုပ်မယ်အဲ့ဒါဆိုဘာဖြစ်သွားမလဲ fart မဟုတ်ဘူးလေ fart fagen ဘာလို့မှာ fart အာကိုဘာပြောင်း ဥမ မှာ လောက်ထက် အာကိုအဲ ဥမ ပြော လောက် င်းမယ်လေဥမလောက်ထည့်မယ် fiat ဟာ is အဲ bad ထေအဲ့လိုဖြစ်သွားမယ်နော် fair ဖြစ်မယ်ဒါအဲဖြစ်မယ် fiat der Zug fiat bad အဲ့တော့မှတ်ထားတော့ဒီတရားလူတွေမှတ်ထားပါ at noun ကြီး noun နေဆိုတာဒီမှာဒီက noun ကိုဘယ်လိုဟာမျိုးနဲ့တွေ့နိုင်လဲဆိုရင်ကျွန်တော်တို့ဗာလဲ article တွေပါမယ်ဒီမှာ noun တွေရဲ့အရှိမအမြဲတမ်း article ပြီးကြရင်စလုံးကိုဘာနဲ့ရေးရလဲအကြီးနဲ့ရေးလေးရှိရယ်နော်စလုံးကိုအကြီးနဲ့ရေးလေးရှိတယ်ဒီမှာဘယ်ဟာပဲလာလာ noun မှန်တယ်များစလုံးကိုအကြီးနဲ့ရေးတာပါဒီမှာတိုင် Zug တယ်လည်းပါတယ် article လည်းပါတယ်စလုံးကိုအကြီးနဲ့လည်းရေးတယ်အဲ့ဒါကြောင့် noun နဲ့noun တွေရဲ့နောက်မှာ conjugate လုပ်မယ်ဆိုရင်ကျွန်တော်တို့ကဘာနဲ့တူရလဲ ASC ရဲ့ conjugate လုပ်ပုံလုပ်နေနေအတူတူပဲအဲ့တော့ der Zug fährt up ပေါ့နော်ဘယ်နာရီစပြီးထွက်တာလဲဆိုရင်7 Uhr 9နာရီကနေစပြီးထွက်ပါတယ်ပေါ့နောက်ပိတ်ဆုံးမှာဘယ်ရောက်ဘာနောက်ပိတ်ဆုံးမှာရောက်သွားလဲ app app ကနောက်ဆုံးမှာရောက်သွားရနော်ဒါတော့ app fagen ပေါ့ဒါမြင်တောင်ပြနော် app ရဲ့ fagen ရဲ့အဲ့တော့အတန်ထွက်တာလည်းမတူပါဘူးဘာလို့လဲဆိုတော့ဘေထုံးလောက်ရမယ်ဘေထုံးဆိုတာ strap ဖိရမယ်ဘယ်နေရာမှာဖိရမှာလဲဆိုရင်ဒီဟာမှာဖိရမယ် trauma buff မှာထိရမယ် affagen မဟုတ်ဘူးနော် affagen မဟုတ်ဘူးနော်ဘယ်လိုဖတ်မလဲ foreign ဟုတ်တယ် affagen မဟုတ်ဘူးနော် affagen afar ဘယ်မှာပဲကျွန်တော်တို့ကဘေထုံးလုံးမှာလဲ app မှာပဲကျွန်တော်တို့ကဟိုဟာဘေထုံးလုံးမယ်နော် yeah trauma buff တွေရဟိုဟာတွေရမယ်နော် trauma buff တွေရဲ့ဒါထူးခြားချက်ဘယ်မှာပဲဘေထုံးလို့ရမှာလဲဒီအနောက်မှာဒါကိုဘေထုံးလို့ဆရာမလို့ရှေ့ဟာပဲဘေထုံးလို့ရမယ် f fagen နော်ဒီလိုမဟုတ်ဘူးနော် f fagen မဟုတ်ဘူးနော် f far ဆိုတာဟာယူမထုတ်ဘူး f far ဆိုတာမဟုတ်ဘူး f fagen f ဆိုတာဟာကိုပဲထွက်မယ် f fagen f fagen f fagen မဟုတ်ဘူးနော် f fagen ညာအရှိရဟာကိုဘေထုံးလို့ရမယ်ထမကဘတ်ကိုဘေထုံးလို့ရမယ်သူအတိတ်ပေတွေအများကြီးရှိတယ် F fagen ဆိုရင် F fagen ဆိုရင်အတိတ်ပဲတစ်မျိုးဖြစ်သွားတာเนาะအဲ့ဒါတွေကလေ
အဲ့လိုမျိုးပေါ့မြန်မာမှာလည်းအဲ့လိုမျိုးရှိရဘေထုံးလို့တဲ့ဟာတွေဘေထုံးလို့တဲ့ဘယ်တချို့စကားတွေမှာရှိရထိုင်းစကားတွေပိုင်းမှာဘေထုံးလို့လိုက်လို့ရှိရင်ဒီအတိတ်ပဲမားသွားတဲ့ဟာတွေပေါ့နော်အဲ့လိုဆိုတော့ဘာကိုပဲဘေထုံးလို့ပေးမလဲရှေ့ဟာကိုပဲဘေထုံးလို့ပေးမယ် Afghan not Afghan ရမယ်နော်နောက်တစ်ခုကဒါကတော့ up and off out I mid here for su hook เนาะအဲ့တော့ဒီဟာကိုနောက်တစ်ခုကိုခေပင်ပြောမယ်ထွန်းမကဘက်ကဘာဖြစ်မလဲနောက်တစ်ခုမှာ နောက်တစ်ခုက I I ဟုတ်တယ် I ကထွန်းမကဘက်ဖြစ်တယ် I ရယ်ခောက်ဖန်ရယ် coffin ဒါခောက်ဖန်လို့ဖြစ်တယ်เนาะလောက်ဖန်ခောက်ဖန်ရရယ်เนาะခုနကလောက်ဖန်ပြေးခဲ့တာခောက်ဖန်အဲ့တော့I ဒါကိုကြတော့ဘယ်လိုဖတ်မလဲနှစ်ခုပေါင်းလိုက်တော့ ဟုတ်ပါတော့ I I coffin ဟုတ်တယ် I ခောက်ဖန် I ခောက်ဖန် I ခောက်ဖန်မဟုတ်ဘူးเนาะ I ဆိုတဲ့ဟာကိုပဲမေ့ထုံးလို့မယ်เนาะ I ခောက်ဖန် I ခောက်ဖန်မဟုတ်ဘူးเนาะ I ခောက်ဖန်မဟုတ်ဘူး I ခောက်ဖန်ရမယ်เนาะအရှိရဟာကိုမေ့ထုံးလို့ရမယ်အဲ့တော့ I ခောက်ဖန်ဒါဆို F ဖာကန်ရမယ်เนาะအဲ့တော့ဟုတ်ပြီအဲ့တော့ I ကဘယ်ရောက်သွားမှာလဲ I ကဟို စာကြောင်းရဲ့ ရောက်ပါပါဆရာ ဟုတ်တယ်စာကြောင်းရဲ့နောက်ဆုံးမရောက်သွားမှာเนาะအဲ့တော့ငါဒီနေ့ဈေးဝယ်တယ် I ခောက်ဖန်ဆိုတာဈေးဝယ်တယ်ဆိုတဲ့အတိတ်ပဲ shopping ထွက်တာဟုတ်ပြီအဲ့တော့ each ခောက်ဖန်ရဲ့ each ရဲ့ conjugate လုပ်မယ် A အောင်ဖြုတ်ပြီးတော့ coffin ရဲ့ is ရဲ့ဟိုဟာ A အောင်ဖြုတ်ပြီးတော့ A ပဲပေါင်းမယ် A ရဲ့ပေါင်းတော့ခါအာ coffin Kauffe ဟုတ်တယ် sehr gut အဲ့တော့ ich kaufe im Supermarkt ပေါ့နော်ဒါကြီးကြည့်ရမယ်နောက်ပိုင်းကျရင် Supermarkt ဒါပေမဲ့သိပါတယ်ခေဘင်တို့ Supermarkt ဆိုတာတော့သိရပါလေ Supermarket ကိုပြောတာ supermarket ich kaufe in Supermarkt ဘာဖြစ်သွားမလဲ I I ဟုတ်ပြီအဲ့တော့ I kaufen ခုနကတော့လောက်ဆရာခုနကတော့ kaufen အခုကြပါရလဲ laufen ich laufe ich laufe do ဆိုရင်ဘာဖြစ်သွားမလဲ do lives ဖြစ်သွားမယ်ခုနကဒါပေမဲ့ခောက်ဖန်ကြတော့အဲ့လိုမျိုးမဟုတ်ပြန်ဘူးခောက်ဖန်နဲ့လောက်ဖန်နဲ့မတူဘူးเนาะအဲ့တော့ तू ပေးတဲ့ဘက်ခုနကတင်လိုက်တဲ့ဘက်တွေကိုပဲအတိအကျကြည့်ရမယ်အဘက်တွေပါခင်အဲ့အတိုင်းထည့်ရမယ်ဒါပေမဲ့ခောက်ဖန်ကျွန်တော်တို့ပြောရတဲ့ထဲမှာပါလားမပါဘူးဆိုတော့ဘာဖြစ်လဲ Bao do ဆိုရင်တော့ဘာဖြစ်သွားမလဲ तू က do သူဆိုရင် R ဟို F FSD ST Host ရမယ်နော်ဟိုဟာဆိုရင်တော့ဗာလဲလောက်ဖန်ဆိုရင် do L A U F S T lives မတူးတော့ခောက်ဖန်နဲ့လောက်ဖန်နဲ့မတူးတော့အဲ့တော့ကျွန်တော်ပေးတဲ့ verb တွေကိုပဲအဲ့လိုမျိုးထူးခြားတဲ့ဟာတွေကိုပဲကြည့်ရမယ်ကျန်တာတွေကဗာလဲမူလဟိုဟာပဲ ST ပေါင်း do ဆိုရင် ST ပေါင်း S ဗာလဲ SC ဆိုရင် T ပေါင်းရမယ်နော်ကျွန်တော်ပေးထားတဲ့ verb တွေပါမှတာကြက်ထားတဲ့အတိုင်းထည့်ရမယ်ကျွန်တော်ပေးထားတဲ့ verb တွေမပါဘူးဆိုမူလ verb တွေပဲအဲ့ဒါတွေကဘာမှပြောင်းစရာမလိုမူလဟာတွေပဲမူလအတိုင်းဇရာကွက်အတိုင်းပဲရမယ်နော်အဲ့အတိုင်းသွားမယ်အဲ့တိမယ်နော်ဒီအဲ့ခွာခြားချက်တွေပြီးချက်ဆရာဟိုမှာလောက်ဖန်လုပ်ပြီးတော့ဘာလို့ခောက်ဖန်မလုပ်တာလဲဆိုတော့အဲ့လိုပဲဂျာမန်ကတော့အဲ့လိုပဲသူထည့်ချင်တဲ့ဟာတွေထည့်တယ်သူမထည့်ချင်တဲ့ဟာတွေမထည့်ဘူးအဲ့တော့ကိုကတော့ဟိုထည့်တဲ့ဟာတွေကိုတော့ကြက်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ရဒီတိုင်းပဲမင်းနေကြက်ရမယ်နော်မင်းနေကတော့ share ကြက်ရမှာညာဒါပေမဲ့နောက်ပိုင်းကျတော့လည်းရသွားတာပါပဲနော်ရသွားတာပါပဲအခုအစပိုင်းမှာနည်းနည်းလေးဒီခက်တဲ့အောင်ထင်နေပေမဲ့နည်းနည်းရှုပ်တဲ့အောင်ထင်နေပေမဲ့မရှုပ်တာရှင်းနေရလေနော်တဖြည်းဖြည်းနဲ့တော့နားလဲလာပြီပေါ့ဒါဆိုဒီမှာကြည့်လိုက်ဒါဆို Tramaga buff တွေဘယ်လိုဟာပါလဲဆိုရင်ဒါလေးတွေပေါ့ရာဆို up and off outside ဟုတ်ပြီအဲ့မယ်နော်နောက်တစ်ခု mid name and အဲ့ခိုးပြောင်းမယ်ဘယ်ဟာ Tramaga buff ဖြစ်မလဲ mid name မှာ mid mid ကကျွန်တော် Tramaga buff ဖြစ်တယ်ဟုတ်ပြီ I don't come in on အဲ့တော့ငါကwhat you อืม bloom ဒီဟိုပါပေါ့နော်ဟိုဟာလေးတစ်ခု
ပန်းစည်းလေးတစ်ခုကိုယူခဲ့တယ်အဲ့တော့ each each နဲ့မတော်ဘူးမင်းကပန်းတီတစ်ခုကို mid name ဆိုတာကိုနဲ့တပါးလေးယူခဲ့တာဆိုတာပြောတာနော်အဲ့တော့မင်းကပန်းစည်းတစ်ခုယူခဲ့တယ်မင်းနဲ့တစ်ခုတပါးလေးယူခဲ့တယ်ဟုတ်ပြီအဲ့ဒါကိုဘယ်လိုပြောမလဲ do နဲ့ name ကိုလုပ်မယ်လေ names do names နော်မတူတော့ဘူးเนาะဒါကြောင့်ခုနကပြောလိုက်တယ် do names I nan ဟိုပန်းစည်းကိုမှတ်ထားနော်ပန်းစည်းကပါလဲဆိုရင် Blumenstrauß B L U M A N Blumenstrauß ရပါနော်အဲ့တော့ do names I nan Blumenstrauß ဘာထည့်မလဲနောက်ဆုံးမှာ mit mit okay sehr gut ရပါနော်ဟုတ်ပြီ iris ရောက်ခဲ့ပြီ iris ကနည်းနည်းလေးလွတ်သွားရယ်နော်တချို့ဟာလေးလွတ်သွားတယ် line မကောင်းလို့နေမယ်ညာဒီထိနားလည်လိုက်လား iris ဟုတ်ဆရာ အဲ့တော့ iris ပြောမယ် iris ကကြောက်ဒီမှာဒါရယ်နော် tramaga verb ဆိုတာဘာလဲသူရဲ့အဓိပ္ပာယ်က ဟိုကခွဲလို့ရတယ်ဟယ်လို ဟုတ်တယ် तू ကခွဲလို့ရတဲ့ verb ဖြစ်တယ်ဟုတ်ပြီခွဲလို့ရတဲ့ verb ဟုတ်တယ်အဲ့ရောဘာဖြစ်သွားမလဲအဲ့ဒါကြရင်ဘာကိုဒီခွဲလို့ရတဲ့ verb တွေကိုဘယ်ကိုပို့ရမှာလဲကျွန်တော်တို့စာကြောင်းရဲ့ နောက်ဆုံးမှာပို့ရမယ်ရမယ်နော်ဒီတစ်ခုသွားမယ်နေမယ်ပြီးတော့ for common ရမယ်နော် for common ဆိုတာဖြစ်ပျက်သည်ဆိုတဲ့အဓိပ္ပာယ်ရမယ်နော်ဖြစ်ပျက်သည်အဲ့တော့ဒီနေ့ငလျင်တစ်ခုဖြစ်တယ်ပေါ့နော်အဲ့ဆိုလို့ရှိရင်ငလျင်ဖြစ်တယ်ဆိုပြောမယ်ဆိုရင်ဘယ်လိုပြောမလဲအဲ့ဒါတော့အခုမှအစ်စ်ဆိုမရတော့သေးဘူးကျွန်တော်ပြောမယ်နော် for common ကနေလွယ်ဟာဆိုကျွန်တော်ဘယ်လိုပြောရမလဲဘာရှိပါလဲသူက okay အဲ့ဆိုလို့ရှိရင်နည်းနည်းတော့အဲ့ဒါကြီးရလေဟိုကပေးဖို့ကနည်းနည်းအတန်းကြီးမှဒါကြီးရှင်းလို့ရတာနော်အခုကအဲ့ဒါကိုရှင်းလို့ကအဆင်မပြေဘူး for ကိုမှာအဲ့လိုကြော်လိုက်မယ်အဲ့ဒါကြီးလေဖြစ်ပျက်သည်ဆိုတဲ့အဓိပ္ပာယ်ရမယ်နော် तू ကतू ကဟိုကတခါကျရင် तू ကအဲ့လိုမျိုးတွေ subject verb မလို့တဲ့ဟာတွေပေါ့နော် that's what me a beacon for လို့ဘာလို့ညာလို့အဲ့လိုမျိုး reading pattern နဲ့တွားတာဆိုတော့အခုလေးတွေတော့ရအောင်မှာမဟုတ်ဘူးသူရဲ့အဓိပ္ပာယ်ပါလဲဆိုရင်ကျွန်တော်တို့တွေပါလဲဖြစ်ပျက်သည်ရမယ်နော်ဖြစ်ပျက်သည်အဲ့လိုတစ်ခုဟာမျိုးပြောချင်တာသူမှာဖြစ်ပျက်သည်ဆိုတဲ့အဓိပ္ပာယ်ရတယ်ဖြစ်ပေါ်သည်ဆိုတဲ့အဓိပ္ပာယ်လည်းရတယ်တွေ့ရတယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်နော်အဲ့တော့ဒါကိုနည်းနည်းကြော်လိုက်မယ်ဒါတွေကအတန်းကြီးမှပြောလို့ရတဲ့ဟာတွေနောက်ခုSuhyugan အဲ့တော့ပေထုံးလောက်တာလဲကျွန်တော်ဘယ်အတန်ကိုလောက်တာလဲ Tramaga verb ကိုပဲပေထုံးလောက်ရမယ်နော်Suhyugan မဟုတ်ဘူး Suhyugan ရမယ်နော် Suhyugan နော် Su ဆိုတဲ့ဟာကိုအဲ့လိုမထွက်ပေးမယ် Suhyugan မဟုတ်ဘူး Suhyugan okay sehr gut အဲ့တော့ Suhyugan ဆိုအဓိပ္ပာယ်ကသူပြောတာကိုအဲ့လိုမျိုးနားရဲကနေတေချာလေးနားထောင်တာ Hyugan ဆိုတာနားထောင်သည် Suhyugan ကျတော့နားဆိုင်ပြီးနားထောင်တာနော်တာမင်္ဂရှန်ကမဟုတ်ဘူးဗာလဲနားဆိုင်ပြီးတော့နားထောင်အဲ့လိုမျိုးညာအဲ့ဟုတ်ပြီအဲ့တော့ငါမင်းပြောတာငါနားထောင်နေတယ်ငါမင်းပြောတာကိုနားထောင်နေဆိုဘာဖြစ်သွားမလဲ ish အဲ့တော့ Hyugan ကိုကျွန်တော်တို့တွေ ish နဲ့ပေါင်းလို့တော့ဘာဖြစ်သွားမလဲ iris am ဖြုတ်ပြီးတော့ အေး
A အောင်ဖြုတ်ပြီးတော့ဘာပေါင်းမလဲ AM ဖြုတ်ပြီးတော့ဟိုဟာ A A ပဲ ပေါင်း ပြန် မယ် ပေါင်းမယ်လေအဲ့ဒါဆိုရင် höre ich höre ရမယ်နော်ပြန်ဆိုမယ် ich höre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  ရမယ်နော်အဲ့တော့ ich höre ငါမင်းပြောတာဆိုတော့ဒီဟာနောက်မှဘာပေါင်းမလဲနောက်ဆုံးမှဘာပေါင်းမလဲ su su မဟုတ်ဘူးနော် su နော်စတုံတယ်လေ ich höre dir zu ငါမင်းပြောတာကိုနားထောင်နေတယ်ရမယ်နော်ဒါထွန်းမကဘတ်ဖီအလုပ်လုပ်တာအဲ့လိုလုပ်တယ်အဲ့တော့သိမယ်နော်အဲ့ဒါလေးပြန်ကြည့်မယ်နောက်ပြီးရင်ကျွန်တော်တို့ဗာလဲအခု dia ဆိုတာဘယ်ဟာရဲ့ဟာလဲ dia ဆိုတာဘယ်ဟာရဲ့ dative လဲအဲ့ဒါလေးပြန်ပြောအောင်မယ်ဗာလဲ ich mich mir အဲ့ဒါကြီးကြက်ခဲ့နော် ich mich mir du dich dir ဆိုမှကြက်ခဲ့တယ်အဲ့ဒါမှတ်မိသေးလား ich mich mir du dich dir in ssm zzir အဲ့ဒါကြီးကြက်ဖြစ်လာအဲ့ဇရာခွက်ကြီးရှိရနော်အဲ့ဒါဘာလဲ each ဆိုတာဘာလဲ nominative ဟုတ်ပြီကိုကပြုတ်လုပ်တဲ့သူငါကိုဆိုရင်ဘာဖြစ်သွားမလဲ mish ကိုမှအဲ့လိုဒါကတော့ accusative dative ဖြစ်တဲ့ဟာပါလဲငါကိုပဲ object ပဲမိယာဖြစ်သွားမယ် dative ဒါက nomi ဒါက accu ဒါကဘာလဲ dative အဲ့ဒါမမိတ်လိုက်နဲ့နော်ဒါဒီမှာအသုံးဝင်လာပြီဒါဆို object ဒါဆို is ဆိုတာကဘာလဲ subject nominative accusative ဆိုတာဘာလဲ object ကိုပြောတာ mia ဆိုတာလည်းဘာလဲ object ပဲဂျာမန်မှာပဲရှိရနော် dative ကအဲ့ရော subject ကပြုလုပ်တဲ့သူ is ကိုလောက်ခံရတယ်ဆိုရင် mish mia ဆိုရင်လည်းလောက်ခံရတာပဲသူကအဲ့လို mia ဒီ dative လိုက်တဲ့ verb တွေကြည့်ရမယ်လို့ပြောတယ်ညာတွေ့လိမ့်မယ်နော်နောက်ပိုင်းအဲ့တော့အဲ့လာရှိမယ်နောက်ပိုင်းဘာရှိဦးမလဲ ich mich mir အဲ့တော့ငါကဆိုဘာဖြစ်သွားမလဲအော်ငါကဆိုပြီးသွားပြီဆိုတော့မင်းက du, du ဟုတ်ပြီမင်းကို ich, dich မင်းကို dative dir, ဒီဟာ ဟုတ်ပြီနော်အဲ့တော့သူတို့မင်းတို့တွေ ဒီဟာ ဟုတ်ပြီ ihr မင်းတို့တွေကို weich, euch wash မင်းတို့တွေကို dative weich, wash euch euch ငါတို့တွေ wir, ဖီယာ via ငါတို့တွေကို accusative wir ons ons ဟုတ်ပြီမင်းတို့တွေငါတို့တွေကို dative ons ons ဟုတ်ပြီနော် okay sehr gut ပြန်ချက်ထားမယ်နော်ဟိုကလည်းဗာလဲ iris ညီမအဲ့ဒါကြီးစာရေးပြန်ချက်ထားမယ်နော်ညီမနေကောင်းအောင်ဟိုကအရင်လုပ်လိုက်အောင်နောက်တော့ကျွန်တော်ဂျားထဲမှာ၄ရက်လောက်ပိတ်တယ်ဆိုတော့အဲ့ဒါကြီးအလန်ခေါင်းစခြေစုံတွေလုပ်ထားမယ်နော်ကျွန်တော်တင်ခဲ့တဲ့ဟာတွေအကုန်မှန်သမျှအရေးကြီးတဲ့ဟာတွေပေါ့နော်ဟုတ်ပြီဒီအဲ့ရောအဲ့ဒါကြီးသိရမယ်အဲ့ပေါ့တချို့ case တွေမှာတော့ကျွန်တော်တို့ဒါကတော့ dative လိုက်တဲ့ back စု hugan ဆိုတာ dative လိုက်တဲ့ back ကြောင့်မလို့ဒီမှာ dative ထည့်လိုက်တယ်ဒီလိုမျိုး back တွေဆိုရင်တော့ငါမင်းပြောတာအောင်နားထောင်နေဆိုအမှန်တကယ်ဆိုပြီးတော့ ich huge dish ပေါ့နော်စုဖြစ်မယ်ဒါပေမဲ့လည်းစု hugan ဆိုတဲ့ back က dative လိုက်တယ် dative လိုက်တဲ့ back တော့ ich huge dia ဖြစ်သွားတယ် dish မဟုတ်ဘဲနဲ့ရမယ်နော်နောက်ပိုင်းကျရင်သိလာလိမ့်မယ်ညာတဖြည်းဖြည်းမှတ်ထားမယ်နော် okay အဲ့တော့ eins zwei aufmachen ဟုတ်ပြီအဲ့ဒါကိုဟိုတော့ aufmachen machen ကိုဟိုပြောမယ်ခိုး aufmachen မှာပဲဟာထွန်းမကဘတ်ဖလဲ auf, off ဟုတ်ပြီ ich နဲ့ conjugate လုပ်မယ်ဆိုရင် ich mache auf, mache auf ဒါပေမဲ့လည်း aufmachen ဆိုတာပါလဲ aufmachen zumachen anmachen ausmachen aufmachen ဆိုတာဖွင့်သည်ဆိုတာပဲဟုတ်ပြီငါတကားကိုဖွင့်လိုက်တယ် ich mache die Tür တကားဆိုတာ Tür auf ရမယ်နော်နောက်ဆုံးမှာ off ကိုထည့်လိုက်တယ်ဒါ Tramaga buff တွေအလုပ်လုပ်ပုံနော်အဲ့တော့ဒီနေ့ Tramaga buff တွေတင်လိုက်တယ် okay sehr gut
အဲ့တော့အများကြီးလည်းမတင်ချင်ဘူးအများကြီးလည်းမတင်ချင်ဘူးဆိုပေမဲ့လည်းမပြတ်သေးဘူးပေါ့နော်ဘာရှိသေးလဲတစ်ခုတင်ရမှရှိသေးတယ်ဘာလဲဆိုရင်နှစ်ခုကြံသေးတယ်အဲ့နှစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီ imperative ပေါ့နော် imperative verb လိုက်တဲ့ verb အမိန့်ပေးတဲ့ verb တွေအမိန့်ပေးတဲ့ဟာတွေရှိမယ်နောက်ပြီးလို့ရှိရင် um imperative ရှိမယ်နောက်တစ်ခုက w frage တွေလာမယ် w frage တွေလာမယ်ဆိုတော့ဆက်တင်ချင်ကြသေးလား3ရက်ဒီကြားထဲမှာ4ရက်လောက်ပိတ်မယ်ဆိုတော့နည်းနည်းဆက်တင်ချင်ကြသေးလားမလို့ရှိရင်ဒီမှာပဲနားမလားပေါ့နော်ကြိုက်တာရွေးပါ Kevin တို့လူအစ်စ်တွေပေါ့နော်အေမီတို့ကတော့မပြောပါဘူးအေမီတို့ကတင်နေတာတွေဆိုတော့ ဟုတ် Kevin တင် တို့ ကြပါ Iris လေ တို့ဆက်တင်မလားဒါမှမဟုတ်ဒီမှာပဲရက်လိုက်မလားပြီးကြမှာတနင်္လာနေ့မှာဆက်တင်ကြမလားနှစ်ခုတော့ကြံသေးတယ် ကျွန်တော်ကတော့စက်တင်တယ်ဆက် Okay အဲ့ဆိုရင်ဆက်တင်လိုက်မယ်နော်ဘာလို့လဲဆိုတော့3ရက်ကြည့်တော့ပိတ်တယ်ဆိုတော့ဂျားထဲမှာကြည့်လို့ရအောင်လို့လေအတန်းဟိုဟာလို့ revision တွေပြန်มาနေဆိုရင်ရသွားမှာပါအဲ့တော့နောက်တစ်ခုကကျွန်တော်မေကွန်းလောက်တာပေါ့နော်မေကွန်းလောက်တာလည်းတအားခက်ခက်ခဲတွေမရှိပါဘူးဗျာတနေ့လောက်စားတနေ့မလောက်ထားရင်တော့ဒါရမှာမဟုတ်ဘူးเนาะတနေ့စားတနေ့ကတော့လောက်ရမယ်ဟုတ်ပြီဒီမှာ Luxembourg Eyes မှာဗာလဲ grammative လာတယ်ဒီ grammar မှာ simple sentence နဲ့ simple sentence ရှိမယ် w frage ဆိုမှအဲ့လိုမျိုးရှိရပါတော့ w frage လိုက်လို့ရှိရင်တော့ verb ကို second place မှာထားရမယ်ဒီ irregular verb အနေနဲ့ expression ပါတယ်ပေါ့နော် okay အဲ့ဒါကိုဘယ်လိုလုပ်မလဲဆိုသူရေးထားတော့မြန်မာလိုကြီးရှုပ်နေရပဲဟုတ်ပြီနော်အဲ့တော့ကိုယ်အင်္ဂလိပ်လိုသွားမယ်အင်္ဂလိပ်လိုအရင်လောက်ပြမယ်ပေါ့နော်အင်္ဂလိပ်လိုပြီးမှကြားမယ်အဲ့အင်္ဂလိပ်ရတဲ့လူတွေကတော့အဆင်ပြေရဲ့အဲ့တော့ပုံမှန်အားဖြင့်စာကြောင်းတွေတိစောက်တဲ့အခါမှာဘာတွေရှိလဲ subject လာမယ်နောက်ပြီးရင် verb လာမယ်ကျွန်တော်တို့ဗာလဲ object အဲ့လိုလာနော်ဒီအင်္ဂလိပ်မှာကျ subject verb object အဲ့လိုလာတယ်ဂျာမန်မှာလည်းထူးမခြားနာပဲ subject လာတယ်နောက်ပြီးရင်ဘာလာမလဲ verb လာမယ်နောက်ပြီးရင်သူကတော့ object တော့မလာဘူးသူကချိန်လာတယ် time ဆိုတဲ့ဟာလာတယ်အဲ့ဒါတင်ပေးမယ် take ခါမို့လို့လည်းတင်ပေးမယ် time လာပြီးလို့ရှိရင်သူကဘာလာလဲobject လည်းလာရင်လာမယ်ဘာလဲလာရင်လာမယ်ပေါ့နော်နောက်ပြီးနောက်ဆုံးမှသူက location ပေါ့နော် place ပေါ့နော် place နေရာလာတယ်ရပါနော်အဲ့ဒါတွေနည်းနည်းကွာခြားချက်အဲ့ဒါရှိတယ်အမှတ်အမှာပါလဲ subject အရင်လာမယ် verb အရင်လာမယ်နောက်ပြီးရင်ဘာလာမှာလဲအချိန်အရင်လာမယ်မမေ့နဲ့နော် subject verb အချိန်နောက်ပြီးရင်ဒီ object လည်း line လာမယ်တခုခု line လာမယ်ပေါ့နော် place ကတော့နောက်ဆုံးမှာအဲ့လိုမျိုးထားပေးရမယ်ပေါ့နော်အဲ့လိုဟာမျိုးလေးထေခါမို့လို့လည်းပြီးကြရင်သင်ပေးမယ်နော်အဲ့တော့ subject verb ဘာလဲအချိန် object ဘာလာမလဲ place နေရာလာမယ်ရမယ်နော် subject verb အချိန် object ဘာလဲ place နေရာလာမယ်ဟုတ်ပြီအဲ့တော့ဒါပေမဲ့ဒါ w frage တွေပါ w frage တွေဆိုတော့ဂျာမန်မှာကတော့ဒီဟာကတော့ပုံသေးပေါ့နော်ဒါပေမဲ့လည်းတစ်ခါတလေကြားလို့ရှိရင်ဂျာမန်တွေကအချိန်ကလည်းရှေ့ကိုလာရင်လာမယ်လာနိုင်တယ်ဒါပေမဲ့ object တွေကလည်းရှေ့ကိုလာရင်လာနိုင်တယ်အချိန်ကလည်းရှေ့ကိုလာရင်လာနိုင်တယ်အဲ့ဒါဂျာမန်ရဲ့ထူးခြားချက်နော်အဲ့ဒါဒီတပည့်နဲ့ပြောလာမယ်အဲ့ဒါတွေနောက်ပိုင်းကျရင်ပြောမယ်အဲ့တော့ verb ကတော့ဘယ်နေရာမှာပဲရှိရမှာလဲကျွန်တော်တို့ second place မှာပဲရှိရမယ်ဒါဆို first place second place ပေါ့နော် second place မှာပဲရှိရမယ်အဲ့တော့သိရမယ်အချိန်က third place ဒီမှာပဲဒါပဲရှိနေရမယ်ရမယ်နော်အဲ့တော့ဒီဂျာမန်မှာတော့ဗာလဲပုံသေးအပြင်တော့ subject verb အချိန်လာတယ်ပေါ့နော်ဒါပေမဲ့တစ်ခါကြာလို့ရှိရင်တစ်ခါတလေမဟုတ်ပါဘူးသူကဘေထုံလုပ်ချင်တဲ့ဟာကိုသူကဗာလဲအရှိကိုယူလို့ရတယ်အချိန်တွေလည်းရှေ့ကိုလာလို့ရတာပဲလူ object တွေလည်းရှေ့ကိုယူလို့ရတယ်နောက်ပြီးရင်ဗာလဲအကုန်လုံးကိုယူချင်တဲ့ဟာကိုရှေ့ဆုံးယူလို့ရတယ်ရမယ်နော်အဲ့ဒါပြင်ဒါပေမဲ့ second နေရာမှာတော့ဗာဖြစ်ရမှာလဲ verb တော့ဖြစ်ရမယ်ဒါသူ့ရဲ့ rule အဲ့ဒါကြောင့်မလို့ခက်တာလေနော်ဂျာမန်အဲ့လို hue ကနေကြရင်သူပြောချင်တာတွေပြောပြီးမှ verb ကိုမနှဲရှာရတယ်ဆိုတာဟာလေအဲ့ဒါတော့ဂျာမန်ရဲ့ထူးခြားချက်တစ်ခုပေါ့နော်ဒါပေမဲ့စိတ်မပူနဲ့သူကတင်တာကြာသွားလို့ရှိရင်ဒါကိုနားရည်ဝါသွားမှာနော်အဲ့ဒါသူပြောချင်တာဘာလဲဆိုကိုတိသွားလိမ့်မယ်လောလောဆယ်နည်းနည်းလေးတော့ဘာကြီးလဲပေါ့နော်ဒါကြီးဂျာမန်ကြီးကရှုပ်လိုက်တာပေါ့တကယ်လည်းရှုပ်ပါတယ်ရာဒါကြီးရှုပ်ကြလို့လေတေချာနားမထောင်လို့အဲ့လိုမျိုးအတန်းကြီးတဲ့အခါမှာပြဿနာတက်ကြလေပြဿနာဖြစ်ကြအဲ့ဒါကြောင့်မို့ခုတွေကနေပြောလိုက်တယ်ပုံမှန်အားဖြင့်တော့ subject verb အချိန်နောက်ပြီးလို့ရှိရင် object place နေရာလာတယ်ဒါပေမဲ့လည်းတစ်ခါကျရင်ဂျာမန်ကဗာလဲသူပြောချင်တဲ့ဟာကိုရှေ့ဆုံးထုတ်တယ်ဒါပေမဲ့ဘာကတော့ second နေရာမှာရှိရမှာ